မင်္ဂလာပါရှင်ဟိုမိကမမေနဲ့ပဲတသက်လုံးကြီးပြင်းလာရတဲ့သူပါဒါကြောင့်မလို့ဟိုအမေကနင်းနီးရဲ့အတွက်အမေလည်းဖြစ်တယ်လို့တငယ်ချင်းလည်းဖြစ်တယ်နင်းနီးရဲ့အမလို့လည်းပြောလို့ရတယ်နင်းနီးရဲ့ everything ပေါ့နော်နင်းရဲ့ everything ကိုပြောလို့ရပါတယ်ဟုတ်ဟောပါတော့အမြဲတမ်းအဲ့လိုကိုကအရင်လှနေရတွေ့ရဆိုအမေကိုပြချင်တယ်နောက်ပြီးတော့ကိုစားကောင်းတဲ့အရာတစ်ခုခုပေါ့နော်စားမိရဲ့အချိန်တိုင်းမှာအမေကိုကြွေးချင်တယ်အချိုရလွယ်လို့ဟောအမေကစီချိုရှိရဲ့အမေချက်တဲ့ဟင်းနေတဲ့မှာအကြိုက်ဆုံးပြောရမယ်ဆိုစိတ်သားဟင်းပေါ့နော်စိတ်သားဟင်းသူချက်တာအရင်ကြိုက်တယ်နောက်ပြီးဝက်သားနဲ့တငင်းသီးနဲ့အဲချက်တာအရင်ကောင်းတယ်ပေါ့အမေကလက်ရကောင်းတယ်ဒါပေမဲ့နင်းနီးနောက်ကိုမြေလိုက်နေတာဖြစ်တဲ့အတွက်တော့နင်းနီးကိုပုံမှန်တော့မချက်ကြည့်ဘူးဟုတ်မမေကိုလိုက်ပို့ချင်တဲ့ခီးရတော့အများကြီးရှိပါသေးတယ်နီးရဲအမေနဲ့မရောက်ဘူးတဲ့ဒေသအများကြီးရှိသေးတယ်ပေါ့နော်အဲ့ထက်မှမှအလိုနင်းနီးနဲ့နင်းနီးတို့မိသားစု၃ယောက်ခရီးသွားချင်တဲ့နေရာလေးရှိတယ်အဲ့ဒါတော့ဒီနေ့ကတော့ပေါ့နော်အလိုဥရောပဘက်ကိုဘယ်လိုမျိုးခရီးသွားချင်တဲ့ဆန္ဒလေးရောရှိတယ်ဟုတ်နီယိုမြေဆိုင်ကလေးကမမေရပါတော့ဘယ်ရမဆိုတီးခန့်စိတ်မွေးတဲ့အောင်အမြဲတမ်းတင် जा ပေးပါတယ်ဘယ်ရမဆိုတီးခန့်ကျင်အောင်မြင်ခြင်းပေါ့နော်အဲ့ဒါတော့မမေရဲ့စကားအကြောင်းဒီအခုချိန်ထိအမှုပညာလုပ်တယ်လဲဆက်လုပ်နေနိုင်တယ်နောက်ပြီးတော့ဆက်လက်ပြီးတော့အသက်ရှင်နေထိုင်ခွင့်လည်းရှိခဲ့တယ်လို့နီးထင်ပါတယ်ပြီးတော့မမေရတခုဆိုနီးညဒေါသအရင်ကြီးတတ်တယ်အဲစိတ်လည်းကြီးရတယ်ဒါကြောင့်မလို့အမေကလို့တီးခန့်စိတ်မွေးဖို့အဓိကတော့ကလစားမချေဖို့အတွက်အမေကအမြဲတမ်းတော်တင်ပါတယ်ပြီးတော့အမေငငယ်တော့ကအမေကြုံတွေ့ခဲ့ရတဲ့ဘဝအချို့ကြွေတွေမှာအမေမှားခဲ့တဲ့အရာအလုံးလည်းနင်းနီးကိုဟိုမမအောင်ပေါ့နော်အမေကအမေတော့ဒီလိုပြဿနာဆိုရင်ဒီလိုဖြေရှင်းလိုက်ရင်တော့ဒီလို reset ထွက်လာနိုင်တယ်အဲဒီလိုဖြေရှင်းမဲ့မဲ့တီးခန့်လိုက်တယ်ဆိုရင်တော့ဆက်လက်ပြီးတော့အောင်မြင်နိုင်တယ်ပေါ့နော်အဲ့တော့အမေရဲ့လက်တုံးစကားကတော့တီးခန့်ခြင်းအောင်မြင်ခြင်းပါပဲဟုတ်အမေကလေဟိုနင်းနီးနဲ့အမေအသားမိခြင်းပေါင်းတဲ့ပုံစံမျိုးမဟုတ်ဘူးအမေကအသက်ငယ်ခြင်းလို့ပေါင်းတာပေါ့နော်နေ့တိုင်းချိန်တိုင်း24နာရီနီးပါပေါ့တူတူရှိတယ်ဒါစရင်းအိမ်ဒီပါခုရှိရဲ့မမေကတော့သူ့မှာဘယ်လိုမကောင်းတဲ့အကျင့်တစ်ခုကပါလဲဆိုတော့သူကဒီနေ့လက်တာနဲ့ပုတ်ခိုးစားပေါ့နော်မုတ်တီခိုးစားအမေကစီးလို့ရှိတော့ဟိုဆရာဝန်ကဝန်နေပေးထားတယ်တော်ဆူဆူရွာဖြစ်နေရပေါ့နော်ပြီးတော့မျက်လုံးကလည်းတိတ်မမြင်တော့ဘူးပေါ့အဲနီနီပွဲသွားစင် message မှာမှောင်မဲနေရဆိုတော့သူ့မှာလည်းမမြင်မကန်းနဲ့သူ့မှာ like တယ်ပေါ့နော်ပြီးတော့နီနီရဲ့အင်ကြီးပါဆိုကျယ်တိပါဆိုသူမတက်ပေးနိုင်တော့ပေါ့နော်အဲ့ဒါတော့သူကတနာကြကောင်းတဲ့ချက်ပါအဲမမေကဘလောက်ပဲသူခေါမလဲမျက်လုံးမမြင်တာဖြစ်ဖြစ်တာမြင်နေမြင်နေမြင်ရတယ်သူအဲ့လိုမျိုးပေါ့နော်သားသမီးကိုချစ်တဲ့စင်နဲ့သူအရာရာသူဖုံးကွယ်ထားခြင်းတယ်ပေါ့နော်သူကျမကြီးမကောင်းရလဲကောင်းတယ်သူကောင်းမှုနေလဲမမူဘူးအဲ့လိုမျိုးပေါ့နော်သားသမီးကိုလိုက်ချင်တဲ့ဆန္ဒလေးပေါ့နော်ဘာလို့ဆိုတော့အဲ့လိုနေမကောင်းဖြစ်နေရဲ့အိမ်မှာခြံထားခဲ့မှလဲစိုးရိမ်နေအားကြောင့်မလို့အမေကအဲ့လိုသားသမီးကိုချစ်တဲ့စိတ်နဲ့တော့အမေကတော့ဒိန်တက်ကြရတယ်ပေါ့နော် white line လေးပေါ့နော်သူတို့သားသမီးပေါ်မြင့်တာအရင်ကြီးလို့ပါဟုတ်နင်းနီးကို strong ဖြစ်အောင်ဟိုဖြစ်လာအောင်ပေါ့နော်ဖန်တီးပေးခဲ့တဲ့အမေပါနောက်ပြီးတော့အဲ့လိုနောက်ပိုင်းမှာလည်းကိုအသက်ကြီးလာတဲ့အခါမှာလည်းအမေတို့မိမမျိုးဖြစ်အောင်လည်းကြိုးစားပါမယ်နော်